အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒုတိယတစ်ပိုင်းလေးဆက်ပြီးတော့မှလိုအပ်တဲ့အပိုင်းလေးကိုရေးဆွဲကြည့်မယ်နော်ဒါဆိုရင်ကျွန်တော်တို့ကဒီ rectangle လေးဆွဲခဲ့တာပေါ့ဟုတ်ပြီနော်အဲ့ဒါဆိုလို့ချင်းကျွန်တော်တို့ကဒီမှာ x နဲ့ y နဲ့ပေါ့နော်အဲ့ဒါမှပြန်ဆွဲပေးမယ်ဆိုတော့ဒီမှာပြန်သွားမယ်နော်ဒီနောက်မှာကျွန်တော်တို့ကz plane လေးလှည့်မယ်နော်အဲ့ဒါဆိုလို့ရှိရင် uc s under ဟုတ်ပြီအဲ့တော့ကျွန်တော်တို့လိုချင်တာက x ဒီ length ဖြစ်ချင်တယ် y ကကြတော့ height ဖြစ်ချင်တယ်ဟုတ်ပြီနော်ဒီလိုလေးဖြစ်ချင်တာပေါ့အဲ့တော့ဒါဆိုရင်ကျွန်တော်တို့ကအခုဆွဲရတဲ့ rectangle လေး x တိုင်းတစ်ခုရှိမယ် y တိုင်း height တစ်ခုရှိမယ်ထောင်ထားတဲ့ rectangle လေးတစ်ခုကိုလိုချင်တာဟုတ်ပြီနော်ဒါဆိုရင် rec under first point ကလေးပေးမယ်rectangle ရဲ့ length ကကြတော့ဆိုတော့ဒီဟာရဲ့ length တိုင်း3ပေ2ကကြတော့ကျွန်တော်တို့ကဒီ6လက်မနဲ့ပေါ့နော်6လက်မပေါ့နော်ဆိုတော့ဒီခြေကျော်ရဲ့ height 6လက်မပုံစံမျိုးထပ်ယူပေးမှာပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ AutoCAD မှာကျတော့ကျွန်တော်တို့ကအလျားနဲ့အနံနဲ့ရိုက်ပြီဆိုရင်အရှိမ Shift F လေးခံရတယ်ပေါ့နော်ဒါဆိုရင် Shift F ဆိုတော့ Shift နဲ့2နဲ့တွဲနှိပ်လိုက်တယ်အလျားတန်ဖိုးရင်းမယ်အလျား X တန်ဖိုးက3ပေကောမှာအမြင့် Y အနေနဲ့ရှိမယ်အမြင့်က6လက်မ under ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့လိုချင်တာကတော့ဒီအောက်မှာပေါ်နေတာဆိုတော့ move လေးနဲ့ပြန်ရွှေ့ပေးလိုက်မယ်ပေါ့နော် vertical ထောက်ပြီးသားလေးရှာပါပြီဟုတ်ပြီနော်အဲ့တော့ရပြီဆိုလို့ရှိရင်ဒါလေးပြန်ပြောပေးရနော်ရပြီဆိုလို့ရှိရင်တော့ဘာသက်လုပ်လဲဆိုရင် line လေးဆွဲမယ် line ကကြတော့ဒီထိတ်เนาะဒီစမတို့ခြေနင်းပေါ့ခြေနင်းပြရဲ့ဒါထိတ်ပိုင်းပေါ့ဒါကကြတော့အောက်เนาะအပေါ်မျက်နှာပြင်ရဲ့ point ကနေမှဒီဘက်ကိုလန့်ဆွဲမယ်အဲ့တော့သူ့ရဲ့စုံမက်ကဒီ height ကနေမှဆင်းလာမယ် tracking လေးခေါ်လိုက်เนาะ tracking လေးတက်တက်လေးပြပေးလိုက်အဲ့တော့ပြရတယ်เนาะဒီမှာယူမယ်ပြီးရင် vertical လေးထောင်းမယ် okay အဲ့တော့ဒီမှာဆိုရင်စမတို့ကဒီလေကားတစ်ရဲ့ဒီအပေါ်မျက်နှာပြင်ခြေနင်းမဲ့အပေါ် point ကိုယူထားတာဒီမှာကျတော့ဒါကစမတို့ကသူ့ရဲ့ do ရှိအောင်မယ်เนาะ do ထီယူရမှာပေါ့အပေါ် point ထီယူရမှာဆိုတော့ဒါလေးကိုဆက်ပြီးတော့မှဒုတဒုစာခြေကျော်တစ်ခုစာပေါ့တဘောကတော့6လက်မထပ်တင်လိုက်တယ်ဟုတ်ပြီเนาะဒါဆိုရင်ကျွန်တော်တို့သူ့ကိုဟွာပေါ့ bite သားအတွက်ဟွာပေါ့ solid တစ်ခုဖန်တီးဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဟွာပေါ့ helix เนาะ helix ဆိုတဲ့ဟာလေးနဲ့ကျွန်တော်တို့ကဒီမှာ helix helix နဲ့ဆက်ပြီးတော့မှပတ်ပေးမယ်ပေါ့နော်ပတ်မယ်ဆိုတော့သူက helix ကိုပေးလိုက်တဲ့အချိန်မှာ first point တောင်းတယ်ကျွန်တော်တို့ကဒါနော်ဒီခုရှိနေတဲ့ဒီခုစမောက်ဆွဲခြင်းနဲ့ cycle ရဲ့ mid point ကိုယူပေးမယ်ပြီးတော့okay ဒါဆိုရင်ကျွန်တော်တို့အခုကကိုတော့ကျွန်တော်တို့ဒီ x1 အတိုင်းက cycle ရလဲဘာကြီးပုံနေလို့ဆိုတော့အဝိုင်းဘက်ကြီးပုံမှာပေါ့နော် vertical လိုက်ကြီးပုံမှာပေါ့နော် height ပါတဲ့ vertical ပုံမှာခုလိုချင်တဲ့ကျွန်တော်တို့ cycle ရကျတော့ x1 ဒီမြေပြင်ကိုကတ်ထားတဲ့ cycle လိုချင်တာအဲ့တော့ဘာလုပ်ပေးမလဲ x နဲ့ y နဲ့ဝင်ရိုးကိုလည်းမြေပြင်မှာနော်ပလန်ပုံပုံတန်းပြန်ပြီးတော့ change ပေးရမယ်เนาะအခုရှိနေတဲ့ x y တိုင်းအဆင်မပြေဘူးဒါဆိုရင် uc s under အဲ့တော့မ change ရင်change လိုက်ပါမယ်เนาะဒါဆိုရင်မရသေးဘူးเนาะအဲ့ဆိုရင်ဟို 2D change ပြီး 3D change နိုင်တယ်လွယ်တော့လွယ်တယ်เนาะကျွန်တော်တို့ဒါကိုမြင်တတ်တယ်လို့ပြောလို့ရတယ်เนาะx နဲ့ y ဒါဆိုရင်ကျွန်မကတစ်ချက် 2D နဲ့ change ပြီးတော့ 3D တွေတစ်ချက် change လိုက်မယ်ဒါဆိုလည်းသူကလွယ်လွယ်ကူကူเนาะဒီဟိုပေါ့ z plane ထောင်ပြီးသားရသွားတယ်ပေါ့เนาะဒါဆိုစပောက်လိုချင်တဲ့ point ရဒါဆိုလို့ရှိရင်ပါဆက်လုပ်မလဲဆိုရင်ခုနကဆိုသလို h e l i x helix ဟုတ်လားဘုံအောင်လိုချင်တာကဒါသူက point တောင်းတယ်ဆိုတော့ center point ဆိုတော့ဒီ point ဟုတ်ပြီဒါဒီလိုမျိုးဆိုတော့ flat ပေါ့เนาะမြေပြင်ကိုကတ်ပြီးတော့မှ cycle ဆွဲနေတာဟုတ်ပြီเนาะအဲ့ဒါဆိုလို့ရှိရင်နောက်ထပ်ကကျတော့သူကဘာတောင်းလို့ဆိုရင်တဲ့radius က dt ပေါ့helix ချက်ပြန်ပါမယ်နော် h e l i x helix under ဟုတ်ပြီနော်အဲ့ဒါဆိုတော့ point ကဒါမျိုး point က base ကို dt ပေါ့ဟုတ်ပြီနော် dt သွားမယ် base radius top radius ကလည်းဒီ point နဲ့ဒီမှာပဲနှစ်ခါပေးတယ်ဟုတ်ပြီအဲ့တော့နောက်ထပ်ဘာသွားမလဲဆိုလို့ရင်ကျွန်တော်တို့က tan ပတ်မဲ့အပိတ်ကို tun tan လေးကိုဆက်လက်ပေးလိုက်မယ်ပေးလိုက်တဲ့ခါကျတော့ तू ကဟိုပါပေါ့ကျွန်တော်တို့ပတ်မှာကကျတော့တစ်ပတ်မပြည့်ဘူးလေsemi ဆိုတော့တဝက်ဆိုတော့ 0.5 tan ကိုရွေးတယ် 0.5 ကိုပေးတယ် twist twist မှာကကြတော့ကျွန်တော်ဘယ်လောက်သွားမလဲဆိုရင် twist ကကြတော့ clockwise သွားမယ်ဟုတ်ပြီနော်အဲ့ဒီမှာကျွန်တော်ပြန်ပြီးတော့တစ်ချက်ကြည့်လိုက်တော့ကtan ပတ်ရည်ကကျွန်တော် number က 0.5 under ဟုတ်ဆိုရင်တစ်ချက်ပြန်သွားပြီနော် h e l i x under base point
base radius top radius ကလည်းဒီ point နှစ်ခါပေးတယ်ပြီးရင်ကျွန်တော်တို့ခုနရေးပြီးသားเนาะ tan က 0.5 ပေးတယ်တစ်ပတ်လုံး360လုံးအပြည့်ယူတာမဟုတ်ဘူးဆိုတော့တစ်ဝက်ဆိုတော့ tan ကို TUN tan ကိုရွေးတယ် 0.5 ကိုပေးတယ် twist ကကြတော့ပြင်မလို့ဆိုရင်ကျွန်တော်တို့ကသူကကြတော့ crosswise ကိုရွှေ့ခဲ့တယ်ဟုတ်ပြီเนาะအဲ့တော့ crosswise ကိုရွေးပေးရတယ် okay height ကကြတော့ဒီတန်ကို height အမြင့်ကိုတည်ပြီးတော့ height တန်ကိုရိုက်ထည့်ရင်ထည့်မထည့်ရင်ဒီ point မှာလာပေးလိုက် okay ရတယ်ဟုတ်ပြီเนาะဒါဆိုရသွားပြီဆိုရင်ဘာဆက်လုပ်မလဲပေါ့ဘာဆက်လုပ်မလဲ solution ကျွန်တော်တို့ကသူ့ကို sit back ဟုတ်ပြီเนาะ sit back မယ်ဆိုတော့ profile ရှိတယ်ကျွန်တော်တို့ဒီအောက်ကနေမှပြေးမဲ့ bite တာဒီ profile တိုင်းကျွန်တော်တို့ဒီပတ်ပြီးတော့ဒီလမ်းကြောင်းကကျတော့ဒီ hip ဒီခုဆွဲထားတဲ့ဒီပတ်လန်းအတိုင်းပတ်ပြီးတော့ပြေးမှာဟုတ်ပြီเนาะအဲ့တော့ profile ကကျတော့ဒီပုံလေးတိုင်းအောက်မှာ circle เนาะဒီ semi circle ရဲ့အောက်မှာ bite တာပတ်ပြေးမှာပေါ့အဲ့ဒါလိုမှာ profile တာလမ်းကြောင်းကတာဟုတ်လားဒါဆိုရင်ဘာပေါ့ SW EEP sit under ဟုတ်ပြီနော်အဲဆိုရင်ကျွန်တော်တို့ကဒီမှာ profile ကဒါ paper ချက်ပုတ်တယ်လမ်းကြောင်းကဒါဟုတ်လားဒါဆိုရင်ကျွန်တော်တို့ကအဲ့သွားပြီးတော့ရှာပါအဲ့တော့ shape လေးထည့်ကြည့်ဒါဆိုရင်ကျွန်တော်တို့ချက်လေး U under နဲ့ပြန်တွဲမယ် insulate ချက်ချင်းပေးလိုက်မယ်နော်အဲ့ဒါဆိုတစ်ချက်တစ်ခုပြီးတော့ကြာဆိုရင်လည်းတူကို UCS under profile နဲ့တက်တက်လေးဖြစ်အောင်ကျွန်မက profile ကိုဆွဲခဲ့တုန်းက exist တိုင်းပြန်ချိန်ပေးလိုက်မယ်နော်profile ဆွဲခဲ့တုန်းကထောင်ခဲ့တဲ့ window H1 plane ကိုပြန်ကပ်ပေးလိုက်မယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့က X နဲ့ X ကလမ်းတစ်ခုရှိမယ် Y ကအမြင့်ရှိမယ်ဒါကျွန်တော်တို့ဆွဲခဲ့တဲ့ဒီ profile လေးအတိုင်းဟုတ်ပြီနော်ဒါဆိုရင် zip ပဲ SWEEB zip under profile ကဒါဆွေးပါချက်ပုတ်တယ်ပတ်ချင်တဲ့လမ်းကြောင်းကဒါဒါဆိုရင်ကျွန်တော်တို့က shape ထည့်ကြည့်မယ်ဒီလိုလေးဖြစ်ရမှာပေါ့ဟာလားဒါဆိုရင်ကျွန်တော်တို့ဒီမှာနော်ဒီအောင်ထည့်မယ်ပိုက်သားလေးရသွားပြီပေါ့ဟုတ်ပြီနော်အဲ့တော့ပိုက်သားရပြီဆိုလို့ရှိရင်ဒီမှာရှိခဲ့တာကကျတော့ကျွန်တော်တို့က step တွေအတွက်ပေါ့နော်ဒါဆိုလို့ရှိရင် EXT X2 နဲ့ဆက်လက်ပေးမယ်စီပါချက်ပုံမယ်ဘယ်နှလက်မှတော့ဆိုတော့6လက်မှ under okay ရပြီနော်ရပြီဆိုတော့သူ့ကိုမလုပ်လိုက်နော်သူတို့နှစ်ခုကိုဟိုလုပ်လိုက်မယ်ပေါ့ရောမယ်ပေါ့နော်ရောမယ်ဆိုတော့အရင်ဦးဆုံး move နဲ့ပေါင်းလာအောင်မယ်ပေါ့ M under သူ့ကိုဆက်လက်ပေးမယ်ဒီပေါ် point ကကင်ပြီးတော့မှဒီမှာချလိုက်မယ်ပေါ့ရပြီဟုတ်ပြီနော်ရလာပြီဆိုရင်ကျွန်တော် open လေးနဲ့တစ်ချက်လက်ကြည့်မယ်ဟုတ်ပြီနော်ဒီလိုမျိုးလေးရှိရတယ်အဲ့မှာကျွန်တော်တို့ဒီမှာလာရောတဲ့ဟာကြီးကနှစ်ပိုင်းနော်ဖြစ်နေတယ်ပေါ့နော်အဲ့တော့ကျွန်တော်ကရောထားရတိဟိုဖြစ်ထားတယ်ပေါ့အဲ့ဆိုရင် union နဲ့ပေါင်းပေးလိုက်မယ်အဲ့တော့ UNI union ရဲ့ shortcut က UNI under အားလုံး select မှာ speaker ချက်ပေါ့ဟုတ်လားဒါဆိုရင်ကျွန်တော်တို့ကချက်ပြန်ကြည့်မယ်နော် UNI under union လုပ်မယ် speaker ချက်ပေါ့ဟုတ်ပြီအဲ့တော့ရောလိုက်တဲ့အခါကျတော့ဟုတ်ပြီနော်အဲ့တော့မလိုတဲ့အပိုင်းဖြတ်ထုတ်မယ်ကျွန်တော်တို့မလိုတဲ့အပိုင်းဖြတ်ထုတ်မယ်ဆိုတော့ဘာလုပ်မလဲဆိုတော့ select ဆိုတဲ့ command ကိုသုံးမယ်ပေါ့ဟုတ်ပြီနော်အဲ့တော့ SLICE command အဲ့တော့သူ့ကို select မလိုတဲ့အပိုင်းအောက်ပိုင်းတစ်ခုပါဆိုတော့ကျွန်တော်တို့က Z ကိုယူမယ် Z under Z under အနေနဲ့သူကဒီအောက်ထိဆွဲချမယ်မလိုတာလိုချင်တဲ့အပိုင်းကို select ပေးပေါ်ကိုင်းကိုလိုချင်တာ okay အဲဆိုရင်ကျွန်တော်တို့ကတော့ရသွားပါပြီဟာလားဒါဆိုလို့ရှိရင်ကျွန်တော်တို့က open နဲ့တစ်ချက်ပြန်လုပ်ပေးမယ်ဒီလိုလေးပေါ့ဟုတ်ပြီနော်ဟုတ်နော်အဲဆိုရင်ကျွန်တော်တို့ကဒီပုံနဲ့ပတ်သက်ပြီးတော့မှဒီပါလေးကိုဦးဆွဲလက်တဲ့ဒီနဲ့ပုံလေးကိုထားခဲ့ပြီးကျွန်တော်ဒါလေးဆက်ပြတ်ပြီးတော့မှပြန်လုပ်ခဏလိုက်တာနော်အဲဆိုရင်သူ့ကိုကျွန်တော်တို့ကဒါဆိုရင် top view ပေါ့ဒါကျွန်တော်စဆွဲခဲ့တဲ့ top view အနေနဲ့ကြည့်မယ်ဆိုရင်ကျွန်တော် 3D ဆွဲထားပြီးမြတ် top view အပေါ်စီးကနေကြည့်မယ်ဆိုရင်ဒီပုံစံနဲ့မြင်ရမှာเนาะအပေါ်ကနေကြည့်လိုက်ရင်ဒါမြင်ရမယ့်ပုံစံရှိမယ်နောက်တစ်ခုကဒါကကြတော့bottom ဒါကကြတော့ left
နော်လေကားရဲ့ဘယ်ဘက်ကနေကြည့်မြင်ရမယ့်အပိုင်းပေါ့နောက်တစ်ခုက right လေကားရဲ့ညာဘက်ကနေကြည့်မြင်ရမယ့်အပိုင်းရှိမယ်နောက်တစ်ခုကကျတော့ဒါကကျတော့ front လေကားရဲ့ရှေ့ကနေကြည့်ဒီလိုမြင်ရမယ်ပေါ့ဟုတ်ပြီနော်ဒါလေကားရဲ့ရှေ့ကနေကြည့်ဒီလိုမြင်မယ်ဒါဆိုရင်အတစ်လေးနဲ့ဒီလို line လေးမြင်ရမယ်ပေါ့ဟုတ်ပြီနော်ဒါဆိုလို့ချင်းကျွန်တော်တို့က view လေးလည်းတခြားဒီမှာပတ်ကြည့်လို့ရမယ်အဲ့တော့ကျွန်တော်တို့ wire frame လေးတစ်ချက်ထားကြည့်မယ်ဒီလိုလေးမြင်ရမှာပေါ့ဟုတ်ပြီနော်ဒါဆိုလို့ရှိရင်နောက်တစ်ခါပါရှိနေအောင်ဆိုရင်ISO နော် ISO နဲ့ကြည့်မယ်ဆိုဒီလိုလေးသူ့မှာ shape ထည့်ရင်နော်ဒီဟာလေးထည့်လိုက်ပေါ့ဟုတ်ပြီနော်ဒါဆိုလို့ချင်းကျွန်တော်တို့ကဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မှနော်ညောင်းပေးတဲ့ဗီဒီယိုလေးကိုနော်ဒါရှေ့ရနေကြည့်ဒီလိုမြင်ရမယ်ပေါ့နော်အချက်လေး line လေးနဲ့ဒီလိုမြင်ရမယ်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးညောင်းပေးတဲ့နော်ရေးဆွေးနွေးလေးညောင်းပေးတဲ့ဗီဒီယိုလေးကိုဒီမှာနားလိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်